ဒီမြင်းညာတက်ဆိုင်အလုံးကိုကျွန်တော်သိနေအောင်တိုက်မယ်ပါပဲဒီအစိုးရဒီနိုင်ငံတက်ဆိုင်ရအစိုးရတွေကသူ့လိုလားချက်အေးလိုလားချက်ကိုလိုက်ရမယ်မလဲလို့ရှိလို့ရှိရင်ကြည့်ပမာကိုကြည့်ဖေးလာတိုင်းလက်ရှိအုပ်စုတွေလူလုထားတဲ့စစ်တပ်ကိုဘလို့ထိခိုက်ပေါ်အောင်လုပ်နိုင်လို့ဆိုတော့မက်ဆီကိုထိုင်းရောကမ်ဘောဒီးယားကျန်တဲ့အေးကိုပြည်ဆန်နိုင်ငံရှိတဲ့နိုင်ငံတွေပေါ်ပြသနိုင်မှုဒီဒီပလိုမစီအခင်းကျင်းကိုခင်းကျင်းတယ်လို့ပြောချင်တယ်စင်ဘူးတပင်းချင်းမရိယာဘက်ကိုသူတို့ကောင်းကောင်းထုတ်ပေါက်လာတယ်ကျွန်တော်ဒီဘက်မှာစင်ဘူးမျိုးမှာတော့ကျွန်တော်တို့ကြာခဲ့ရတယ်ကျွန်တော်ဆုတ်ခဲ့ရတဲ့နေရာတွေရှိတယ်။သို့တော်လည်းပဲဒီတက်တွေကကျွန်တော်အခြားသောနေရာပြန်ပေါ်ပြီးတော့ပြန်ပြီးတော့တိုက်တယ်။လက်ရှိမှာဒီအချမ်းဘတ်သမားတွေကကျွန်တော်တို့ရှိရတင်သားသူပါပဲ။အဲ့တော့ calling ထိကြိုက်ပြီးတော့ PDF ရဲ့စစ်တောင်းတွေကသူဒီဘက်ကိုဂန်လေးတိုင်းတက်ကိုဝင်လာပြီလို့ကျွန်တော်ပြောပါတယ်။ဟိုနှစ်မျိုးတယ်ဆိုရင်တော့သူထွက်ပြေးတဲ့အခြေအနေပေါ့။ဒါပေမဲ့လည်းမပြောတတ်ဘူး။သူ့အနေနဲ့ကတော့တော်တော်အောင်ချိန်နေတော့သူကထွက်ပြေးမှာမဟုတ်ဘူး။ခုနကအဲထွက်ပြေးနိုင်တဲ့အချိန်တွေလည်းရှိကောင်းရှိပါတယ်เนาะဒါရုရှားလိုနေရာမျိုးထွက်ပြေးလို့လည်းလွတ်မယ်တော့မထင်နဲ့เนาะဟိုသူအေးအေးဆေးဆေးနေရမယ်တော့မထင်နဲ့ဒီပြစ်မှုတွေအကုန်လုံးကသူ့နောက်ကိုအရေးလိုလိုက်နေမှာပဲHi BB family အားလုံးပဲမင်္ဂလာနံ့နက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့ August 16ရက်မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะဟုတ်ကဲ့ပထမအဆုံးသတင်းတစ်ပုဒ်နေတယ်ဗောနော်ဒီ IUG ဝင်းကြီးကပြောထားတဲ့စကားလေးဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့စစ်အာဏာရှင်တို့မိသည်အရှင်ထွက်မထွက်သဖြင့်သတင်းတူရောင်များတွင်လိုက်ပါစီးမျိုးမသွားမိစေရေးဂီပြကြရန် IUG ဝင်းကြီးချုပ်ကသတိပေးဆိုတဲ့စကားပဲဖြစ်ပါတယ်အဲ့ဒါတော့မနေ့ကဒီဝန်ကြီးနဲ့ဒီမင်းအောင်လှိုင်နဲ့တွေ့ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟိုဘက်ကသတင်းမှလွှင့်နေတာတွေကိုနားမထောင်ကြဘူးပြောထားတာဖြစ်ပါတယ်နော်အဲ့တော့အချမ်းပတ်စစ်အာဏာရှင်ဆိုတာဘယ်တော့မှအရှင်ထွက်မထွက်တာဖြစ်လို့သူတို့ဘက်ကထုတ်လွှင့်တဲ့သတင်းတူရောင်တွေမှာလိုက်ပါစီးမျိုးမသွားမိစေဖို့ဂီပြဆောင်ရွက်ကြပါလို့IUG ဝင်းကြီးကပြောဆိုထားပါတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะဟုတ်ကဲ့နောက်တစ်ခုကတော့သတင်းမဟုတ်ဘဲနဲ့ပေါ့เนาะဒါဘွေးနေမျိုးစဉ်ရဲ့တုံ့သက်ချက်လေးပေါ့เนาะသဘောကျလို့ပါဒီမှာဒီဝန်ကြီးနဲ့မင်းအွန်လိုင်းနဲ့တွေ့တော့ကမင်းအွန်လိုင်းစီးထားတဲ့ဖက်နယ်ရဲ့သူ့ရဲ့ကိုဟန် body language ပေါ့เนาะကိုဟန်အနေထားကိုဟန်ဘာသာစကားပေါ့เนาะအဲ့တော့ဒီဘက်မှာတော့ခြေစုံလေးရက်ပြီးတော့ဘယ်လိုမလဲတသက်ရည်ရည်နဲ့ပေါ့เนาะယုံကြည်ချက်ခံပါတဲ့ပုံစံပေါ့เนาะဒီဘက်မှာတော့ဖျူဖျဲဖြစ်နေတာတွေ့ရတာပေါ့เนาะဘွေးနေမျိုးစဉ်ရေးထားတဲ့သဘောကျအောင်ဖတ်ကြည့်အောင်เนาะကိုဟန်အနေထားကပြောသောလူတစ်ယောက်အကြောင်းနဲ့တစ်ဖက်ကခြေစုံရည်ရဲ့မမတ်ထားလက်ဆွဲနှုတ်ဆက်နေခြင်းတစ်ဖက်ကလူညာလူကညာခြေဖွားတော်တက်တက်မရက်နိုင်ခြေမကြွဟန်ချက်ပြက်နေတဲ့နိုင်ငံတော်အဆင့်အခမ်းအနားကိုတက်သည့်ပစိုးဝစ်စုံဝစ်ပုံမှာလမ်းဘေးအလူဝင်စားပြီးထအသွာပစိုးဝစ်ဟန်ဖြစ်နေပါတယ်တဲ့မှာတစ်ဖက်ဆောင်းနေတယ်ပေါ့နော်တစ်ချိန်လုံးအသက်မပါသောဆက်ဖြူဖြူမျက်နှာကြီးဖြင့်သူသားလေးပျော်ရွှင်နေလေဟန်တရုတ်ဆောင်သောကြောင်တောင်တောင်အပြုံးအငုံမျက်လုံးအပြုံးမျက်နှာအသက်မပါသောဟန်ဆောင်မျက်ဝန်းများနောက်လင်းညာကောက်ကြည့်ရက်ဆက်ကြမ်းကြုတ်သောစိတ်ပုံရိပ်များကိုမြင်နိုင်စွမ်းပညာရှိလင်ဝိုင်းဤပြည်မြန်မာလိမ့်မည်တဲ့အဲ့တော့ဒါမင်းအွန်လိုင်းရဲ့အခြေအနေဖြစ်ပါတယ်နော်မနေ့ကဟန်ဆောင်မင်းပြုံးထားတဲ့အခြေအနေလေးတွေလည်းအားလုံးလည်းတွေ့ကြမှာဖြစ်ပါတယ်နော်ဟုတ်ပြီနောက်တစ်ခုကတော့ဒါလည်းဘွေးနေမျိုးစဉ်ပဲပေါ့နော်ဒီမှာကမ္ဘာအင်အားကြီးနိုင်ငံဖြစ်ဖို့စူးစမ်းနေတဲ့တရုတ်နိုင်ငံဂျာယေးဝင်ကြီးလဲဗမာလူရုပ်ကြီးတွေနဲ့တွေ့တဲ့အခါတဲ့ဒေါ်ချန်ချန်ရဲ့ထမိန်အောင်တက်တဲ့ကပဲတွေ့ခင်ရသွားရှာပါတယ်တဲ့တရုတ်နိုင်ငံကြီးရဲ့ဂုံးသိက္ခာအဆင့်တန်းကိုတတ်မှတ်ခွင့်ရသွားတာပေါ့တဲ့ပထမတော့ကျွန်တော်လည်းသိနားမလဲဘူးနော်ဒါပေမဲ့ဒီဝိုင်းထိုင်တဲ့နေရာလေးကိုပေါ့နော်ဇွန်ဆွဲပြီးကြည့်လိုက်တဲ့အခါမှာဟုတ်တယ်ဒီမှာဒေါ်ချန်ချန်ရဲ့ထမိန်အောင်တက်တဲ့ရောက်နေတွေ့ရတယ်ပေါ့နော်တော်တော်လေးမျက်စိအမြင်ဆူရှာတဲ့ဘဝင်းနေမျိုးစီဖြစ်ပါရဲ့နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ငင်းချိုင်ခရင်တစ်ခုလုံးတင်းပိုက်နိုင်တဲ့အထိ MDSO အထူးစစ်စင်ကြီးကိုပေါ်ဆောင်သွားမယ်လို့စစ်စင်ကြီး9ရက်အတွင်းစစ်အုပ်စု50ဦးထပ်မံနဲ့တည်ဆုံ10ဦးအရှင်ရဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့မြင်းချံမှာတော့တော်တော်လေးကိုကြမ်းနေပြီဖြစ်ပါတယ်နော်ဒီမြင်းချံခရင်တစ်ခုလုံးကိုတင်းပိုက်ထားမယ်လို့ဒီမြင်းချံ PDF ကြီးကြီးညာထားလိုက်ပါပြီနော်အဲ့ဒီရဲ့ဒီ interview video file လို့လည်းချက်ကြည့်လာအောင်နော်ကျွန်တော်တို့အထူးစစ်စင်ကြီးမြင်းချံ District Special Operation ကိုဒေတာခရိုင်တစ်ခုလုံးတိမ့်ပိုက်နိုင်တဲ့အထိပေါ်ဆောင်သွားမှာဖြစ်တယ်လို့တော်လန်ရေးပြီးဆုံးတဲ့အထိဆက်လက်တိုက်ပွဲဝင်သွားမှာဖြစ်တယ်လို့မြေပြင်တိုက်ပွဲဝင်ရဲဘော်တွေက MFP ကိုပြောပါတယ်။ဒီမင်းညာကတော့ဒါရှင်းပါတယ်တော်လန်ရေးပြီးဆောင်တိုက်နေတာပဲကျွန်တော်တို့မြင်းညာသိမ်းနိုင်အောင်တိုက်မယ်ဒီမြင်းညာတက်ခရိုင်လုံးကိုကျွန်တော်သိမ်းနိုင်အောင်တိုက်မယ်ဒီကျွန်တော်တို့ခုလိုလိုဒီမြင်းညာခရိုင်အောင်ပြီးအောင်ကျွန်တော်တို့လှုပ်ရှားမယ်လှုပ်ရှားပြီးလို့ရှင်ကျွန်တော်တို့ဒီစီးစံနေတဲ့နည်းနည်းတွေလည်းအကုန်လုံးတို့ဝိုင်းဝန်းပြီးတော့ကျွန်တော်လိုက်ပြီးတော့လှုပ်ဆောင်ပေးဖို့အကုန်လုံးချိတ်ဆက်ထားပြီးသားပါဗျ။မြင်းကြံခရိုင်အထူးစစ်စင်ရေးဟာတောင်တာမြင်းကြံနထိုးကြီးသုံးမြို့နယ်ရှိစစ်အုပ်စုအုပ်ချုပ်ရေးရန်နေရာတွေပါရပ်တန့်သွားတဲ့အထိစစ်ရေးအရှိန်မြင့်တက်ခဲ့တယ်လို့ဒေတာခန်တော်လန်ရေးသတင်းရင်းမြစ်တွေကဆိုထားပါဗျ။ MDSO အထူးစစ်စင်ရေးမှာမြင်းကြံခရိုင်တဲကတရင်တပ်ဖွဲ့တွေအပါအဝင်ကြောက်စဲမန္တလေးမိချီလာညာဦးစတဲ့ခရိုင်တွေတဲကတရင်တက်ဖွဲ့တွေပါပူပေါင်းအင်အားဖြည့်ပြီးတိုက်ပွဲဝင်နေတာဖြစ်တယ်လို့လဲဆိုပါတယ်။လက်ရှိမြင်းကြံမြို့ကိုလည်းတော်လန်ရေးပူပေါင်းအတွက်တွေက
Wangwan Peso Tadalo, a two sissin ye domu nene, set to it hard and lamai regule, Dolan eat up where they got, pet out Peso Rari, low sound tare, lo so bare. Ketara Mija, PDF, the inga tare, tin jelly pipino. Wine and mail and swimming boom, Nosagasa topian e chetema, Tio Drentana topian e chenepetabi, don't jet Chichima Quillen in a triade, so you ma. တယ်နေထွက်နေတာဖြစ်ပါတယ်เนาะအဲ့တော့ဘာအချက်တွေလဲဘယ်လိုမျိုးရေးကြီးလဲဆိုတာကျွန်တော်တို့ချက်တော့ကြည့်လောက်เนาะဒီနေ့ဖြစ်နေတာကမြန်မာနိုင်ငံကဲဒီမှာတော့နံပါတ်1ကိုလည်းချက်တစ်ပေါ့เนาะရှမ်းပြည်နယ်မြောက်ပိုင်းတွင် အင်္ဂလိပ်မြန်မာနှစ်ဘာသာထုတ်ပြန်ချက်တွင်ねထို့သူမတွေ့ရပဲဝန်ကြီးကတရုတ်မြန်မာနေဆက်တလျှောက်ငင်းချမ်းရင်းနဲ့တင်ငင်းကိုထိန်းသိမ်းရန်တောင်းဆိုကြောင်းပေါ်ပြထားသည်ပေါ့နော်အဲ့လိုမျိုးပေါ်ပြထားဖြစ်ပါတယ်နော်နောက်ထပ်ဒီကွေးလွဲချက်နှစ်အနေနဲ့ပေါ့ကွေးလွဲချက်နှစ်အနေနဲ့ကတော့ဒီစကားစပတ်ကထုတ်ပြန်တာကတရုတ်နိုင်ငံခြားရေးဝန်ကြီးဝန်ကြီးနေတွေ့ဆုံမှုတည်တဲ့နို
ငံနေဖြစ်တဲ့ပြည်သူတင်ငင်ကိုထိမ့်သိမ်းကာကွယ်ပြီးနိုင်ငံရေးအပြန်လဲတည်မြတ်မှုရရှိရေးဆောင်ရွက်ရတဲ့တရုတ်နိုင်ငံကဆက်လက်ပတ်မုတ်ကူညီမှုမျှော်လင့်ကြောင်းစစ်ခေါင်းဆောင်ကပြောကြားသည်ဟုဖော်ပြထားပါသည်တဲ့အမှန်တော့မင်းအောင်လှိုင်ကတောင်းဆိုတာပေါ့နော်တောင်းဆိုထားတာအဲ့ဒါဟိုကပြောလိုက်ရင်တော့သူကအထက်ကနေတယ်လို့နဲ့နော်အောက်ကနေပေါ့နော်ဘောမနေရတာတကယ်တရုတ်ဘောမအောင်အဲ့တော့ဒီမှာဖော်ပြထားတာတလဲစီဖြစ်နေတာတွေ့ရတယ်ပေါ့နော်နောက်ထပ်ကွဲလဲချက်၃အနေနဲ့ကတော့လာရှိုးမျိုးရှိစစ်တပ်၏အရှိန်မြောက်ပိုင်းစစ်ဌာနချုပ်ရမခကြာဆုံးပြီးနောက်စစ်ကောင်စီထောက်ခံသူများလော်ဘီများကတရုတ်ဆန့်ကျင်ရေးလုပ်ငန်းများကြေကြေပြပြလှုပ်ဆောင်လာခဲ့ရာတရုတ်နိုင်ငံသားရေးဝန်ကြီးကမင်းအောင်လှိုင်နဲ့တွေ့ဆုံစဉ်သတိပေးပြောဆိုသည့်အချက်ကိုစစ်ကောင်စီကဝါဒပြတ်ထုတ်ပြန်ချက်တွေဖော်ပြပြီတဲ့အဲ့တော့ဒီသူတို့ဘက်ကပေါ့နော်ဒီတရုတ်ဆန့်ကျင်ရေးတွေလုပ်တဲ့ဟာကိုမဖော်ပြထားဘူးပေါ့နော်ဒါပေမဲ့လည်းတရုတ်အစိုးရထုတ်ပြန်ချက်မှာဘယ်လိုရေးထားလဲဆိုတော့တရုတ်နိုင်ငံနေဖြစ်နေမြန်မာပြည်တွင်းဤပေါ်ပြပအင်အားစုဝင်ရောက်ဆက်ပတ်ခြင်းကိုစန့်ကျင်သလိုတဲ့တရုတ်မြန်မာဆက်ဆံရေးအတွေးကွဲအောင်လှုပ်ဆောင်နေမှုနဲ့တရုတ်နိုင်ငံအားအိုမဲတုတ်ပုတ်ချနေသည့်ပြောဆိုလှုပ်ဆောင်မှုမှန်သမျှကိုစန့်ကျင်ကြောင်းဖော်ပြထားပါသည်တဲ့အဲ့ဒီတော့အားလုံးလည်းသိရနော်ဒီတရုတ်ဆက်ကျင်တဲ့ဟာတွေတော်တော်လေးကိုလှုပ်ဆောင်တယ်တွေ့ရတယ်ပေါ့နော်အဲ့တော့ဒီလောက်ကင်ဘက်မှာဗမာတယောက်ကြားတယ်ဆိုရင်ဒီမန်လေးကတရုတ်တယောက်ကိုသူတို့တက်ဖြတ်မယ်ဆိုရင်တော့တရင်တွေလွင့်နေတာပေါ့နော်တော်တော်လေးကိုချီနေဆူဆူပေါ့နော်သူတို့လှုပ်ဆောင်နေတာဖြစ်တယ်စန့်ကျင်နေတာဖြစ်တယ်ပေါ့နော်အဲ့အကြောင်းကိုတရုတ်ကလာပြီးမှသူတို့ကိုသတိပေးထားဖြစ်တယ်နော်အဲ့ဒါကြောင့်သူတို့ကမထုတ်ပြန်ရေးဘူးပေါ့နော်အဲ့တော့ဒါကတော့ဝိုင်းကြီးလာတဲ့ခါမှာကွဲလွကျက်၃ချက်ပေါ့နော်တကယ်တော့ဟိုကပြောမယ်ဆိုအချင်းချင်းပြောမယ်ဆိုမနော်တရုတ်ကလာပြီးသူတို့ကိုသတိပေးသွားတာအဲ့ဒါကိုသူတို့ကပဲဆရာကြီးလိုလိုနဲ့ပေါ့နော်ဘောပြန်မှနေရတဲ့ဟာကိုဆရာကြီးလိုလိုနဲ့သူတို့ထုတ်ပြန်ထားတာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ဒီ BGF ခေါင်းဆောင်ပေါ့နော်စော့ချစ်သူကဒီကြဖြန့်ခေါင်းဆောင်ပေါ့နော်ထိုင်းနိုင်ငံမှာဖန်ခံရတဲ့ကြဖြန့်ခေါင်းဆောင်သူတို့နဲ့တွဲဖို့ပေါ့နော်ရှီကျင့်ကြံဖန်ခံရတဲ့ဟာပေါ့နော်ဒီစူတောင်ပွဲပြုလုပ်ထားတဲ့အကြောင်းပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်တစ်ချက်ကြည့်ကြအောင်နော်ကဲကျမပါစီချမ်းသာပါစေဟိုကဟိုမှာနော်အမှုပေါင်းများစွာနဲ့ထိုင်းအထောင်ထဲမှာရောက်နေတာပေါ့နော်အဲ့ဒီအကြောင်းပြောထားတဲ့ဗီဒီယိုဖိုင်လေးတစ်ချက်နားထောင်ကြအောင်နော်ဆူတောင်းဘွတ်တက်ရောက်လာသူတွေဟာမစ္စတာရှီကျင်ကျန်းအတွက်ဆူတောင်းမြစ်သားပို့တာပွဲလို့တရုတ်မြန်မာနှစ်ဘာသာနဲ့ရေးသားထားတဲ့တူညီဝတ်စုံတွေကိုဝတ်ဆင်ထားကြပြီးဆူတောင်းမြစ်သားပို့တာခိုးပြူတွေလွတ်တာတန်ခါတချို့ကိုလူငွေတွေလူဒဏ်တာတွေကိုလုပ်ခဲ့ကြပါတယ်ရှီကျင်ကျန်းဟာစစ်တပ်လက်အောက်ခံ BGF ခေါင်းဆောင်တွေနဲ့ပူးပေါင်းပြီးရွှေကုတ်ကိုဒေသမှာမြို့သစ်စီမံကိန်းတည်ဆောက်ခဲ့သူဖြစ်ကာဒုက္ကုံကူမှုများအပြားကိုကျူးလွန်သူအွန်လိုင်းလောင်းကစားနဲ့ငွေလိမ်လုပ်ငန်းတွေလုပ်ကိုင်သူလို့ယုံကြည်ရပါတယ်သူရဲ့ online ငွေလိမ်လုပ်ငန်းတွေကြောင့်တရုတ်ဆိုးရွားကလည်းလိုရှိနေသူတူဖြစ်ပြီးရာဇဝတ်ကိုင်းနေနဲ့လည်းပတ်သက်မှုရှိနေတာကြောင့်နိုင်ငံတကာရဲတပ်ဖွဲ့ကနေနီယောင်အနေနဲ့ရှိသူအဆင့်သတ်မှတ်ခံထားသူဖြစ်ကာပြီးခဲ့တဲ့2022ခုနှစ်ဩဂုတ်လ10ရက်နေ့မှာထိုင်းရဲတပ်ဖွဲ့ကသူ့ကို online ငွေလိမ်လုပ်ငန်းတွေမှာပါဝင်မှုနဲ့ဖမ်းဆီးခဲ့ပါတယ်။ကင်းပြည်နယ်မြဝတီမြို့ရှုကုတ်ကူမြို့တစ်တဝိုက်က online ငွေလိမ်လုပ်ငန်းတွေဟာကြီးထွားနေကြပြီးအဲ့ဒီနေရာတွေဟာစစ်တပ်ကြောထောက်နောက်ခံပေးထားတဲ့ BGF ထိန်းချုပ်နယ်မြေတွေလည်းဖြစ်ပါတယ်။ဟုတ်ပြီကျွန်တော်တို့ပေါ့နော်ဟိုနေ့ကဘိုးချုပ်မူကြီးမင်းအောင်လိုင်းဒီအဖမ်းခံရတဲ့ယာရုကနေဖယ်ရှားခံရတယ်ဆိုပြီးသတင်းလွှင့်နေအပေါ်မှာမူတည်ပြီးတော့ပေါ့နော်အာကိုကြီးနေမစင်ရှင်းပြတဲ့သတင်းတွေကျွန်တော်တစ်ချက်နားထောင်ကြည့်အောင်နော်အဲ့တော့ဒီသတင်းစပြီးမှကြားရတာကျွန်တော်ဒီဘိုးကြီးဇင်ရောပေါ့နော်ဇင်ရောဇီကနေကြားရတယ်ပြီးရင်ဘိုးကြီးမျိုးစင်ပေါ့နော်အဲ့ဒီပေါ်မှာသူတို့ဘယ်လိုမျိုးသတင်းချက်လက်တွေရယူခဲ့တာလဲဘယ်လိုမျိုးပေါ့နော်ဒီဖယ်ရဲသီးတွေကနေဘယ်လိုမျိုးဆက်သွယ်ခဲ့တာလဲဆိုတော့တစ်ချက်ရှင်းပြထားတဲ့ဗီဒီယိုချင်းနားထောင်ကြည့်အောင်နော်ဟုတ်ကဲ့ဗျာကျွန်တော်တို့ဒီရရှိတဲ့တချို့သတင်းတွေနဲ့ဒီစီရေးရနှုတ်ခတ်တွေတားပြန်ဆန်နေတဲ့ပုံမှာကျွန်တော်တို့အကောက်နှုတ်ကိဖြတ်ကြည့်တာတော့ခိပိုင်းစစ်ဘုတ်ချုပ်က
တစုတစ်တည်းမှာတစုံတရာဒီမှာဒီချိနေတယ်ရှိဆိုတော့ကျွန်တော်တို့သိရတယ်ဗျ။တက်ခတ်မှုပေါ့နော်။မင်းအောင်လိုင်းရေလှူရှာမှုဥဆောင်မှုကိုမကျေနပ်တာတွေသူတို့ရဲ့တတ်ထောက်ကပ်မှုဆိုတဲ့အဲအုပ်စုတွေတည်းကတော့မင်းအောင်လိုင်းကိုကြည်ကြလောင်နဲ့ဝေဖန်ပြောဆိုတာအခြေအနေကိုကြည်ချင်းအဖြစ်တက်ထိပ်ပိုင်းတစုမှာအဲတစုံတရာဖြစ်နေပြီ။ခုတော့ဖြစ်နေပါ။နောက်ပြီးတော့လေတလောကတရုတ်ကိုသွားတဲ့ကမ္ဘာဟောင်းအသေးစင်အပြန်မှာစင်ကာပူလိုသတင်းစာကြီးကတော့မင်းအောင်လိုင်းကိုဖေရှားပေးဖို့ဆိုတဲ့အဲတရားဝင်တဒမန်တရင်ရက်ကပေါ့ကြမှုပုံစံမျိုးတည်နေကြတော့ထိပ်ပိုင်းမှာတစုံပြားဖြစ်နေပြီဆိုတော့ဒီကြတယ်ပေါ့ဒါပေမဲ့ပြီးခဲ့တဲ့ရပိုင်းဒေါ်တင်းကကျွန်တော်ရဲ့ငွေပေါ့ကပ္ပင်ဇင်ရောကသူ့ရဲ့ဝီလပ်ဇင်ရော page ကနေဒီ copy တင်လိုက်တာပေါ့တင်လိုက်တော့ကျွန်တော်လည်းတွေ့တယ်တွေ့ရတဲ့သူ့ကိုတခါလေးပုံခေါ်ပြီးတော့မေးတယ်ပေါ့သူဇင်ရောတည်ကြလားဒါသူကတည်ကြတယ်ရှူပါသူ့ရှိကိုခိုင်းစက်ကြောင်ပို့တာအခုအာမခံအခုမတည်ကြတယ်နော်တည်ကြတယ်ဒါပေမဲ့သတင်းဒီလိုသတင်းဆိုတာလည်းချက်ချင်းသတင်းဌာနတစ်စီရောက်နိုင်တာမဟုတ်ဘူးလေဖြစ်နိုင်ကြရလဲရှိတယ်ဖြစ်တန်စွမ်းလဲရှိတယ်ဆိုတော့သူကိုယ်တိုင်ကလည်းလောကအာမခံတယ်ဆိုတော့ကျွန်တော်ကတစ်ချက်ထပ်တွက်လိုက်တာကဒီနေ့အချိန်ကအရင်လည်းအရေးကြီးနေတဲ့ကာလဖြစ်တယ်တစ်ထက်မှာလည်းအပြူအက်တွေလည်းအများကြီးရှိနေတယ်ဆိုတော့ဒီသတင်းကိုသူကလည်းဖြစ်နိုင်ရှိတယ်လို့လည်းပြောတယ်ကျွန်တော်လည်းဒီလိုဖြစ်လာခဲ့ရင်ဘယ်လိုလုပ်မလဲမဖြစ်ခင်ဘယ်လိုလုပ်မလဲဆိုပြီးဒီလို message ပေးဖို့လိုတယ်ဆိုပြီးတော့ကျွန်တော်ကိုယ်တိုင်ဝင်ပြောပြီးတော့ပြောလိုက်မိတာပေါ့ထိပ်ပိုင်းအလုပ်ခက်အချိန်နေပြီးတော့အနာသိမ့်နေလို့သတင်းကြားတယ်ဘယ်လိုလဲဘယ်လိုဆက်လုပ်တင်နေတောင်းဆန်းစစ်ကြည့်ဘယ်လိုလုပ်မလဲအဲ့လိုလေကျွန်တော်အော်ပြောလိုက်တာပေါ့ဒါပေမဲ့စိတ်ကတော့ထင်တယ်ပေါ့နော်ဘာလို့ဆိုတော့ဒီဖက်စစ်အုပ်စုတန်းရွှေလက်ထက်ကစပြီးတော့ဒီလိုသတင်းတွေပေါ့အများတန်းကြိုကြိုလွှင့်ထုတ်ပြီးတော့ပြည်သူ့ကိုစတန်းကောက်တာရယ်ဖြစ်လာပြည်သူအယံမျော်လင့်တဲ့ကိစ္စကိုမျော်လင့်တဲ့အတိုင်းဖြစ်လာတဲ့အောင်ဆိုင်ဝါလွှင့်ထုတ်လိုက်ပြီးတော့ဥပမာဆိုအာနာသိမ့်မိကစားဒေါန်ဆန်းကြီးလွှတ်ပြီးဆိုပြီးတော့ကျွန်တော်ထောင်ထဲမှာပါအဲဒီကဒေါန်ဆန်းကြီးလွှတ်ပြီးဆိုပြောပြည်သူတွေတခါလမ်းပေါ်တညာလုံးထွက်ကကူရပြောကြပါကြအမေနိကလှုပ်လိုက်ပြည်သူတွေပျော်လဲပျော်ဖို့အတွက်အရင်မျော်လင့်တဲ့သတင်းတကူကိုတမင်တကာဟုတ်ရအောင်ဆက်ဝါလှုပ်ထုတ်လိုက်ပြီးမှမဟုတ်ပါဘူးဆိုပြီးပြည်သူတစ်ခါပြန်ရိုက်ချိုးချတာပေါ့ဒါစိတ်သက်ရိုက်ချိုးခြင်းနည်းပြည့်ရပေါ့ဒီလိုလဲဖြစ်နိုင်ကြည်ရှိရဆိုတော့ကျွန်တော်အစောကြီးကတွက်ထားပြီးသားပါတွက်လို့လည်းပဲကျွန်တော်ဒီနေ့တုန်းကပြောလိုက်တဲ့စတက်တူဘတ်စင်25ဆင်းများတို့ဆိုတဲ့ဗညာချက်ထက်မှာကျွန်တော်ပြောခြင်းနဲ့စိတ်သက်စစ်စင်ရင်းနီရောစတက်တူဈေးနေခေါင်းထဲမှာအားလုံးတွေးသွားစီလို့တဲ့အတွေ့တွေရောထားခဲ့ပြီးကျွန်တော်ပြောလိုက်တာဖြစ်ပါတယ်တကယ်တော့ဒါတည်ဝင်ထုတ်တဲ့သူဘက်ကထုတ်လာတဲ့ကောလာဟလဖြစ်သွားတာပဲကျွန်တော်တို့ဘက်ကလည်းတံမြန်အမျက်တွေအများကြီးရလိုက်ပါမိကုန်းထဲမှာသူကတရုတ်ကိုတွေ့ဝိုက်ပြီးတော့ချင်းချောက်ကလန်နော်အဲ့ဒီမတိုင်ခင်မှာလည်းဟိုခင်ဆိုတဲ့ဟိုဥစားလည်းဟိုပြပအောက်ကိုပစိယူကလည်းရုရှားကိုစစ်ကူပြီးဟိုတွားပြီးတရုတ်ပြောတာရှိတယ်အဲ့ဒီနောက်ဒီမိကုန်းဆိုတာပြောပြီးတဲ့နောက်ရက်မှာလည်းပဲချိန်သားကိုက်စီစဉ်ထားတဲ့သူတို့ရဲ့မဘာသာဥစုတွေကလမ်းပေါ်တက်ပြီးတော့တရုတ်လို့ကျိုးစီပွားတွေဖြစ်ချကြဖို့ဒီဦးနဲ့လူမျိုးကြီးဒီကုန်းဖြန်တီးကြဖို့ဆိုရင်လှုပ်ဆောင်မှုတွေချက်ချင်းပေါ်ပေါ်လာရှိတယ်။အဲ့ဒီအချက်ကတရုတ်အဲတရုတ်နိုင်ငံတရုတ်ကွန်မြူနတီပါတီတွေအကြောက်ဆုံးအချက်။သူကသူ့လူမျိုးတွေထိမှသူ့အကျိုးစီးပွားတွေထိမှသူကအကြောက်ဆုံးမယ်။ပြီးတော့လေသူသွားပြီးရင်ဆိုင်ရမယ်ဆိုတော့ဖက်စစ်မင်းအွန်လိုင်းကဘလို့ရုပ်ကမ်းမှုမျိုးမဆိုမလို့ရတာဘာမှမရှိဆိုတွေးကြော်လာတဲ့ပုံပေါ်ဆိုတော့တကယ်နဲ့ကြောက်တယ်။သူ့လူမျိုးတွေအမြောက်ပြားတတ်ခံရရင်လေသူ့ကွန်မြူနတီပါတီကလောလောဆယ်မှာသူ့တရုတ်နိုင်ငံမှာတော့မှသူကရဲရဲရှိတာဆိုတော့ရဝီမြေချရောက်တရုတ်လူမျိုးတွေကိုကာကွယ်နိုင်ဖို့ကလည်းသူ့မှာစွမ်းရည်ရမရှိသေးဘူးတော့ဆိုအဲ့တော့မင်းအွန်လိုင်းဥစုကဒီတိုင်းဆက်ပြီးတော့ရမခကြပြီးတဲ့ပြင်မန္တလေးမြေမျိုးကြအောင်ဆက်အားပေးနိုင်မယ်ဆိုရင်မင်းဒီမှာရှိတဲ့အကျိုးစီးပွားတွေနဲ့တရုတ်လူမျိုးအားလုံးကိုငါတို့ဖမ်းဆီးမယ်ချင်းချောက်မယ်တတ်ဖြတ်မယ်ဆိုတော့အမိုက်ကန်းသုံးနည်းနဲ့တုံ့ပြန်တဲ့အပေါ်မှာသူကတစုံတရာစူးထိပ်မှုနဲ့တစုံတရာပီအာရော့သွားနိုင်စီဖို့ချက်ချင်းဆင်းလာတယ်လို့ကျွန်တော်ယူဆတယ်ဒါပထမတစ်ချက်ပေါ့အဲ့တော့နော်ဝင်းနေမင်းစပြောသလိုဆိုရင်ဒီမြောက်ပိုင်းကဆက်ပြီးထိုးစစ်ဆင်ပင်ဟာကိုမန်လေးမှာရှိတဲ့တရုတ်တွေပေါ့နော်တရုတ်မြန်မာနယ်ဝါတရုတ်တွေနဲ့ပေါ့နော်ဘလို့လဲဒါစကန်လောက်ပြီးမှညှိနှိုင်းတဲ့အခြေအနေဖြစ်ပါတယ်နော်ဒီကတစ်ချက်ကတရုတ်ရဲ့လက်ရှိကစားနေတဲ့ဒီအာဆီယံနိုင်ငံအားလုံးနဲ့မှသူ့ရဲ့ဩဇာနယ်ပယ်ချဲ့ထနိုင်မှုအခုဆိုရင်တိုက်ဆိုင်တာမဟုတ်တဲ့ဖြစ်စဉ်တွေတွေ့ရပါလိမ့်မယ်ဝိုင်းကြီးဒီကိုရောက်တဲ့နေ့မှာမြန်မာပြည်ရောက်တဲ့နေ့မှာတရုတ်ဟိုထိုင်းနိုင်ငံဝန်ကြီးချုပ်ပြုတ်သွားဟုတ်တယ်တန်းနေငွေဝင်ကြပြေးသွားတယ်အခုတန်းနေငွေဝင်ကြီးချုပ်ကိုရွေးချယ်ဖို့55ရက်တော်တင်ကြိုးပမ်းတာကွန်ကြီးရထိုင်းကိုသွားသူကဒီနေမြေခီးစဉ်ကိုထိုင်းမြန်မာထိုင်းကမ္ဘောဒီးယားသူခီးစဉ်ဆွဲလိုက်တဲ့အချိန်မှာတောက်လျှောက်ကြည့်လိုက်ပြီးစဉ်သူရဲ့ order ထင်းချုပ်မှုအောက်မှာပဲဒီအစိုးရတွေဒီနိုင်ငံတက်ဆိုင်ရာအစိုးရတွေကသူလိုလားချက်အယူလိုလားချက်ကိုပဲလိုက်ရမယ်မလဲလို့ရှိလို့ရှိရင်ကြည့်ပမာကိုကြည့်ပြေလာတိုင်းလက်ရှိအုပ်စိုးစဲ rule လောက်ထားတဲ့စစ်တပ်ကိုဘလို့ထိခိုက်သွားအောင်လုပ်နိုင်မယ်ဆိုရယ် message ကိုထိုင်းရောကမ္ဘောဒီးယားကျန်တဲ့တရုတ်ကိုဖိစံနိုင်ွယ်ရှိတဲ့နိုင်ငံတွေကပြသနိုင်မှုဒီဒီပလိုမစီအခင်းကျင်းကိုသူကခင်းကျင်းတယ်လို့ကျွန်တော်ယူဆတယ်။နောက်တစ်ဆုံးတတိယမြောက်တစ်ချက်ကတော့တရုတ်ရဲ့လက်ရှိမြန်မာပြည်မှာထားရှိတဲ့သူ့ရဲ့ရည်ရွယ်ရည်ရှိမျှော်မှန်းချက်တွေအတွက်သူကနှစ်ဖက်ကိုခွပြီးကစားစစ်ကောင်စီကိုလည်းသူကထောက်ပံ့ပေးတယ်လို့တကယ်ကာကွယ်ပေးတယ်လို့ကစားတယ်။တစ်ဖက်ကလည်းပဲသူ့ရဲ့ကျိုးစီးပွားကိုမျှော်လင့်တဲ့ရင်းနှီးပိုက်လိုင်းတစ်လျှောက်ရှိတဲ့မြို့တွေကြီးကိုပဲတမင်တကာတော်လိုင်းတပ်ဖွဲ့တွေတိမ့်ပိုက်နိုင်စွမ်းရှိအောင်သူကတွန်းအားပေးပြီးတော့တိမ့်လာပြီးသူဩဇာတစ်ဖက်ကနောက်ွယ်ဆုတ်လာတာရှိ။ဒါကသူ့ရဲ့
မရိကန်ကိုပြန်ဆိုင်တဲ့အမေရိကန်ကနေအမေရိကန်ကနေပြီးတော့ကြီးကလန်နိုင်ကြီးရှိသမျှဟိုကာကွယ်နိုင်ဖို့သူလုပ်လန်တဲ့ဩဇာချက်တွေမျိုးဖြစ်တော့အခုပဲကြည့်ဘင်္ဂလားဒေ့ရှ်မှာရှိဟာနီအာဇီနာထွက်ပြေးသွားပြီစိတ်မာတင်ကျွန်းလာကျွန်းကိုစစ်အမေရိကန်စစ်ချေဆိုင်စကန်ဆောက်ဖို့တွေပြင်နေပြီဒီကစားတွေအကွက်တွေလည်းပြုတ်ကမြန်မာပြည်မှာသူ့ရဲ့ proxy government တခု proxy ဩဇာကံအာဏာအစိုးရတခုရှိနေဖို့မဖြစ်မနေလိုအပ်တယ်ဒါလည်းသူ့ရဲ့ရရှိအတွက်စစ်တပ်ကိုခစ်ကျန်ဖက်တပ်ကိုသူ့ရဲ့လက်ကရုံးတပ်ဖြစ်ထားပြီးတော့သူ့ရဲ့ community ဝါဒအနီးကပ်ဆုံးနေရာမှာဒီမိုကရေစီကိုအခြေခံခံစိုက်မလာနိုင်အောင်နော်ဂျားကန်ဒီနဲ့အာဏာရှင်စနစ်ကိုသူကမဖြစ်မနေခံထားဖို့လည်းလိုတယ်ဒါပေမဲ့မြန်မာပြည်သူလူထုကလည်းမဖြစ်မနေဒီမိုကရေစီကိုဝဲသွားမယ်တိုင်းသားအောင်လို့ဒီမိုကရေစီပဲသွားမယ်ဆိုတဲ့တွန်းအားဂျားတွေမှာပြုတ်ဆိုးရနေတယ်လောက်ကန်ရခဲ့ပြီးသူကလည်းမင်းအောင်နိုင်ကိုသဘောမတူဘူးသူကလည်းမင်းအောင်နိုင်ရှိမှသူ့ရဲ့အကျိုးစီးပွားနဲ့အမေရိကန်ရဲ့ပါဝါချဲ့တွင်လာမှုကိုကံပြန်နိုင်ပြီးတော့အာဆီယံကိုသူ့ရဲ့ဩဇာတည်အောင်မှုဗမာပြည်အခြေပြုပြီးလဲသူကပွားနိုင်မှာဆိုတော့ဒီကလည်းရတဲ့နည်းနဲ့ဆက်ကစားဖို့ကြိုးစားမှာပဲ။ခင်ခေါင်းဆောင်လုပ်နေတဲ့လူတွေကရေရှည်အထိကိုမျှော်မှန်းပြင်ဆင်ပြီးတော့ဒီတိုင်းဆက်သွားလို့ဘာဖြစ်မလဲ။ဒီကနေဒီအရွေးကိုဘယ်လိုရွေ့မလဲဆိုတော့တွေးနိုင်တဲ့ခေါင်းဆောင်တွေများပေါ်လာပါစေလို့ပဲမျှော်လင့်ရမှာဖြစ်ပါတယ်။ကဲဒါတော့ဘိုးကြီးညီမျိုးစင်ရဲ့ BNN မှာအင်တာဗျူးထားတဲ့ဗီဒီယိုထဲကနေကျွန်တော်ဖြတ်ပြီးမှတင်ပေးထားဖြစ်ပါတော့ကောင်းတဲ့အပိုင်းလေးပေါ့နော်။အဲ့တော့ဒါ BNN Channel ကနေကျွန်တော်ယူထားတာဖြစ်တဲ့အတွက်ပေါ့နော် BNN Channel မှာအင်တာဗျူးပြည်စုံသွားပြီးကြည့်ရှုနိုင်ပါတယ်နော်။ဒီဗီဒီယိုလည်း BN channel ကိုပေါ့နော်ကျွန်တော် credit ပေးပါရစေ။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီကျော်စိုးကဗာပြောထားလဲဆိုတော့ဒီတပိတ်ချင်းနယ်ထဲမှာ6ခန်းနေတိုက်ခိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်အခု PDF တွေကဘယ်လောက်ထိရောက်သွားပြီလဲဆိုရင်ဒီမန်းလေးမြို့တဲထိမှာတော့မှာပေါ့နော် PDF တွေထိုးပေါက်ရောက်ရှိနေပြီဆိုတဲ့အကြောင်းပြောထားတဲ့ဗီဒီယိုလေးတစ်ချက်တော့ကြည့်လာအောင်နော်။ဒီစင်ကူးတပိတ်ချင်းမယ်ရီယာဘက်ကိုသူတို့ကောင်းကောင်းထိုးပေါက်လာတယ်ကျွန်တော်ဒီဘက်မှာစင်ကူးမြို့မှာတော့ကျွန်တော်တို့ဒီကြာခဲ့ရတယ်ပေါ့ကျွန်တော်ဆုတ်ခဲ့ရတဲ့နေရာတွေရှိတယ်။သို့တော်လည်းပဲဒီတက်တွေကကျွန်တော်အခြားသောနေရာမှာပြန်ပေါ်ပြီးတော့ပြန်ပြီးတော့တိုက်တယ်။အဲ့ဒီမှာဒီအကြံပတ်သမားတွေကကျွန်တော်တို့ရှေ့ရတင်ပြသလိုပါပဲအဲ့တော့ calling ထိကြိုက် PDF တွေစစ်ကြောင်းတွေကသူတို့ဒီဘက်ကိုမန်လေးတိုင်းတက်ကိုဝင်လာပြီလို့ကျွန်တော်ပြောပါတယ်ဟိုလက်ရှိသူတို့အဖွဲ့တွေကကျွန်တော်တို့ပြန်ပေါင်းပြီပဲသူပေါင်းပြီးသွားပြီပေါင်းပြီးပြီးတော့ကျွန်တော်တို့တပိတ်ချင်း area ဘက်ကိုသူတို့ထိုးပေါက်မှုတွေလှုပ်လာတယ်ကျွန်တော်ဒီနေရာမှာစိတ်ပူတာကဒီတပိတ်ချင်းမှာရှိတဲ့တက်တွေဒီတပိတ်မှာရှိတဲ့တက်တွေကိုသူတို့ဝတိုက်ဖို့ရှိတယ်တနည်းအားဖြင့်လေ့ကျင့်တက်73ဘက်ပေါ့လေ့ကျင့်တက်တွေပေါ့လေ့ကျင့်တက်ဘက်ကိုသူတို့ဝင်တိုက်ဖို့အနေထားတွေရှိတယ်နောက်တစ်ခါတော့ကျွန်တော်တို့ဒါသူတို့တိုက်တဲ့ဟာဒီထိုးကြီးတောင်တာမြင်းကြံပေါ့အဲအဲ့ဘက်မှာသူတို့စေရေးကောင်းတဲ့ဖော်လို့ဆောင်မှုတွေရှိတယ်တစ်ဖက်မှာဆိုဒီအကြံဖတ်သမားတွေကကျွန်တော်တို့ဒီဘက်ကဒီဆက်လင်းတို့ဆက်လင်းဘက်ကနေကူးမယ်ကူးပြီးတော့ကျွန်တော်တို့ဒီဘက်မန်လေးတိုင်းဘက်ကိုဝင်မယ်6 area ပေါ့မကွေးတို့ဒီမန်လေးတိုင်း area ဘက်ကိုသူတို့ဒီအရာမျိုးကိုကူးပြီးတော့ဝင်လာတယ်ဝင်လာပြီးတော့သူတစ်ဖက်မှာဒီဘက်ဒီကြောက်ဘရောင်းတို့ပုတ်ပါတို့ဘက်မှာသူတို့ဝင်တိုက်ဖို့တွေကိုစူးစမ်းနေတဲ့အနေအထားတွေရှိတယ်အဲ့တော့အခြေအနေတွေကကျွန်တော်တို့ဘာတွေဆက်ဖြစ်မလဲဆိုတော့ကျွန်တော်ဆက်ပြီးစောင့်ကြံမှာဖြစ်ပါတယ်ကဲဒါတော့ကျိုးဆိုးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီမြောက်ပိုင်းတပ်ဖွဲ့ရင်းနဲ့ PDF ဒီမန်လေး PDF ဒီပေါ့နော်ဒီမန်လေးကိုတိုက်မလားပြုံးလေးကိုတိုက်မလားပေါ့နော်စပြီးတိုက်ပြီဆိုရင်ကျွန်တော်သတင်းကောင်းနေစရိုက်ကြားရမှာဆိုတာသိကြပါရနော်โอเคကျွန်တော်နောက်ဆုံးတစ်ပုတ်အနေနဲ့ပေါ့နော် main online ကိုလုံးဝအလွတ်မပေးပါဘူးဆိုပြီးမှပြောထားတယ်ဒီ UNG ကဝင်ကြီးတယ်ဘီလိုတစ်ချက်ကိုကြည့်လိုက်အောင်နော်ဟာပြောခဲ့ဘူးပါလမ်းများအားလုံးနေပြီးတော့သို့ဆိုတဲ့ဒါစည်ရေးညီမညာတစ်ခုနဲ့ဒါလုပ်နေတာရှိတယ်ဒါပေမဲ့ဒီထက်ပိုတဲ့ညီမညာတစ်ခုကပါလဲဆိုတော့ကျွန်တော်တို့ကဒီအကြံဖတ်စစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်ပြီးတော့ဒီတိုင်းပြည်မှာ Federal Democracy ပြည်အောင်စုထူထောင်ဖို့ဆိုတော့ဒါရည်မှန်းချက်ပန်းတိုင်းရှိတယ်။အဲ့ရည်မှန်းချက်အတွက်ကိုတစ်ဖက်ကစစ်ရေးရ pressure တစ်ခုအနေနဲ့လုပ်နေတာပေါ့နော်။အဲ့အတွက်လိုအပ်ရင်တနိုင်ငံလုံးလိုအပ်လို့တင်ရမယ်ဆိုတော့တနိုင်ငံလုံးတင်ပါမယ်။ဒါပေမဲ့တနိုင်ငံလုံးတင်ကြမလို့ပဲနေပြည်တော်တင်ကြမလို့ပဲမန္တလေးတင်ကြမလို့ပဲနဲ့တော့တစုံတရာနိုင်ငံရေးအရာပေါ့နော်။ဒါဟိုပြောင်းလဲမှုဖြစ်သွားပြီဆိုရင်လည်းပဲဒါဆိုရင်တော့ကောင်းတာပေါ့ဗျာ။အဲ့ဒါပေမဲ့လည်းကျွန်တော်တို့မှာတော့ရည်မှန်းချက်ရှိပြီသား။အာနာလူယူကိုစူးစမ်းတဲ့အခါမှာအဓိကတာဝန်ရှိဆုံးကသူပေါ့နော်။တော့ဒီအရေးမှာသူအဓိကတရားခံပဲပေါ့နော်ပြီးတော့ဒီ၃နှစ်ကျော်ကာလအတွင်းမှာပြည်သူတွေကိုရရဆက်ဆက်ဒီတက်ဖြတ်ခဲ့တာ၄ပြည်သူအသက်အိုးအိမ်စီးတဲ့တွေကိုဖျက်ဆီးခဲ့တာ၄ဒီအကြမ်းဖက်စစ်တပ်ကလုပ်ခဲ့တဲ့များတွေအကုန်လုံးရဲ့တာဝန်ရှိဆုံးကသူကစေဦးစီးချုပ်လေနော်ဦးစီးချုပ်ဆိုသူ့မှာတာဝန်ရှိဆုံးဖြစ်တယ်သူဝင်းချုပ်လည်းယူထားတယ်အခုသမ္မတကထပ်ယူထားတယ်အဲသူကတာဝန်ရှိဆုံးပဲအဲတရားတကူကတော့ကျွန်တော်တို့တော်လိုင်းအင်အားစုတွေဘက်ကလည်းဒီကျွန်တော်တို့တမိုင်းမှာကျွန်တော်တို့ခံခဲ့ရပြီဗျာနော်ဒီ impunity လို့ခေါ်တဲ့ပြစ်ဒဏ်ကင်းလို့ခွင့်တွေပေးပြီးတော့ဒီအာဏာရှင်တွေရိုင်းစားရုံးမာခဲ့တဲ့သူတွေကိုပြည်တယ်ကင်းလို့ခွင့်နဲ့ပေးရပြန်မှုဒီလူတွေကတော့ဘာမှမပြောင်းလဲပဲနဲ့ထပ်ထပ်ပြီးတော့အစိုးကြတန်တရာလဲခဲ့တဲ့ဖြစ်ရတွေရှိတယ်။အဲ့တော့တော်လန်ဤဘက်ကတော့သူ့ကိုကျွန်တော်တို့အလွတ်မပေးနိုင်ဘူး။နော်သူဒါတွေလုပ်ခဲ့တာတွေနဲ့ပတ်သက်ပြီးတော့သူတခုခုတော့ကျွန်တော်တို့ဒါစီရင်ခံရမှာပဲ။နော်တရားဥပဒေနဲ့ညီစီရင်ခံရမှာပဲ။အဲ့တော့သူ့မှာလွတ်လန်းလည်းမရှိဘူး။တတတကြုံထောင်ထဲမှာတည်ရတဲ့နေသွားမလား။ဒါမှမဟုတ်ကြိုးစင်တက်မလားတခုခုပဲ။ကဲပြည်သူတွေကတော့နော်ချက်ချင်းတော့မသိခိုင်းစေချင်တာမှန်ပဲเนาะအဲ့တော့မင်းအောင်လိုင်းကိုဘယ်လိုမျိုးစီရင်ချင်လဲပေါ့เนาะကွန်မန့်လေးတွေရေးခဲ့ပြပါအောင်เนาะကျွန်တော်တချို့ကွန်မန့်တွေဖတ်ပြပြောเนาะချက်ချင်းတေးသားတာမျိုးမလို့ရှင်ဘူးပေါ့เนาะမြေမာပြည်သူတွေခံခဲ့ရတဲ့ဒုက္ခတွေနဲ့အညီသူခံခိုင်းစေချင်တယ်ဆိုတော့ကျွန်တော်သိရတယ်ပေါ့เนาะထပ်ပြီးနားထောင်ကြည့်အောင်အဲ့တော့ထွက်ပြေးမလားအသက်ပေးမလား
အဲ့တော့ထွက်ပြေးတင်တာဗောနော်သူသူ့အနေနဲ့အသက်ကိုသူဟိုနှမျောတယ်ဆိုရင်တော့သူထွက်ပြေးတင်တဲ့အခြေအနေပေါ့ဒါပေမဲ့လည်းမပြောတတ်ဘူးသူ့အနေနဲ့ကတော့တော်တန်အောင်ခြေနေတော့သူကထွက်ပြေးမှာမဟုတ်ဘူးခုနကအဲထွက်ပြေးနိုင်တဲ့အခြေအနေလည်းရှိကောင်းရှိပါတယ်နော်ဒါရုရှားလိုနေရာမျိုးထွက်ပြေးလို့လည်းလွတ်မယ်တော့မထင်နဲ့နော်ဟိုသူအေးအေးဆေးဆေးနေရမယ်တော့မထင်နဲ့ဒီပြစ်မှုတွေအကုန်လုံးကသူ့နောက်ကိုအရေးလိုလိုက်နေမှာပဲနော်ကျွန်တော်တို့တွေကလည်းဒီထက်ဒီမြန်မာနိုင်ငံအတွင်းမှာမဟုတ်ဘူးအခြားသောမိဖတ်နိုင်ငံတွေနဲ့ချိတ်ဆက်ပြီးတော့ဒီလူကိုအဲမေးအောင်ဖမ်းဖို့ကိစ္စရယ်လေဒါတွေကတော့ဆက်စူးစမ်းကြမှာပဲเนาะကဲကြိုက်သွားပြီเนาะအဲ့တော့မေးအောင်လိုက်ပြေးပြေးမပြေးပြေးဂယူမဆိုင်ဘူးเนาะအာပြေးသွားရင်လည်းရအောင်ဖမ်းမယ်ပြုလွန်ခဲ့တဲ့ဒီပစ်တနေအားလုံးခံရမယ်ဗောနော်ဒါကတော့ပြည်သူတွေအားလုံးရဲ့စံနာပဲဖြစ်ပါတယ်เนาะဟုတ်ကဲ့မနက်ခင်းသတင်းလေးကဒီလောက်ပါပဲเนาะဒီသတင်းတွေကြည့်ပြီးတော့တခုခုထူးကြမယ်လို့ကျွန်တော်ယုံကြည်ပါတယ်အစားဆုံးကြည့်ပေးသူရောက်စတိုင်းကိုလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နေ့လေကြာမှာနောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာเนาะ